ရှိဥစွာဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းရင်းနဲ့ဒီမှာရှိတဲ့ညီကိုမောင်မများကိုဒါရဖျားသခင်သည်တင့်ကိုကောင်းချီးပေး၍ဆောင်မတော်မူပါစေသော။ဒါရဖျားသည်တင့်၌မျက်နာတော်အလင်းကိုလွှတ်၍ဂယုဏကျေးဇူးပြုတော်မူပါစေသော။ဒါရဖျားသည်တင့်ကိုမျှော်ကြည့်၍ချမ်းသာပြုတော်မူပါစေသော။နှုတ်ကွက်တော်တက်ဆုတောင်းရအောင်။ကောင်းမြတ်ဆုံးလင်၏သာသမီတယောက်ဆိုင်ကိုအနန္တမြတ်တာနှင့်ချစ်တော်သခင်ယေရှုဖျားဤနှုတ်ကွက်တော်ထဲမှာဟောပြောတတ်သိခံမဲ့ကျွန်ုပ်ရဲ့နှုတ်အကြံစီစိတ်နှလုံးသားများကိုဆက်ကပ်ပါရယ်။တန်ရှင်သောဝိညာဉ်တော်သည်လည်းနားလည်နိုင်တဲ့အခွင့်နှင့်အတူဒေထုံးတွင်သောဉာဏ်ပညာကိုပေးလက်အရောက်စီတိုင်းမှာဝိညာဉ်တော်ရဲ့အလုံးလုံးချင်းကိုခံစားရပါမည်ကြောင်းတပါးရောသားတော်သခင်ယေရှုခရစ်တော်၏နာမကိုအမိပြုလက်အလုံးယုံသေးစွာစွတ်တောင်းခြင်းဖြင့်နှုတ်ကွက်တော်ကိုအစပြုပါ၏ဖျာ။ဒီနေ့ the life မှာပထမဦးဆုံးချင်းနှုတ်ပွက်တော်ကိုစတင်ဝင်ငှခြင်းနဲ့အတူကျွန်မရဲ့အကြောင်းလေးကိုအနေငယ်တက်တေခံရင်းနဲ့ဝင်ငှချင်ပါတယ်လို့တက်တေလေးမခံချင်မှာဒီနေ့နှုတ်ပွက်တော်ကိုပြောဖို့ရတဲ့အရေးချေတာစကားတော်ကိုတည်စီသူဆိုတဲ့အဲခေါင်းစဉ်လေးနဲ့ပေါ့နော်ဖျားသခင်ရဲ့ကျွန်မတို့ပုံမှာတည်စီတဲ့အရာကိုကျွန်မရဲ့အသက်တာမှာတက်တေထူခဲ့တဲ့အရာလေးကိုပြန်ပြီးတော့တက်တေခံချင်ပါတယ်လို့ကျွန်မရဲ့နာမည်ကတော့နော်လေးပုံမူလို့ခေါ်ပါတယ်ကျွန်မရဲ့ဖခင်နဲ့မိခင်ကတော့ဒီနေ့ကရင်လူမျိုးများဖြစ်ပြီးတဲ့အခါမှာဖခင်နဲ့မိခင်အိမ်တော်ပြုတ်တဲ့အချိန်မှာအသက်အမေနဲ့အပါကအမိုးနဲ့အပါအသက်20ကျော်သူတို့ကြွားပါတယ်ကြွားပြီးတဲ့အခါမှာအမိုးကအသက်ငငယ်နဲ့အိမ်တော်ပြုတ်တဲ့အတွက်ကြောင့်ကျွန်မရဲ့ဖခင်ကတော့ကျွန်မရဲ့အသက်3နှစ်မှာဆုံးဖြတ်သွားတဲ့အတွက်ဒီနေ့ဖအဖေးလို့ပေါ့နော်အဖခေါ်ခွင့်မရရှိခဲ့ပေမဲ့ကောင်းခင်အဖကိုခေါ်ခွင့်ရရှိတဲ့အသက်တာမှာဖခင်ရဲ့တည်တည်ထူခြင်းကိုအဲခေါင်းလေးနဲ့ပတ်သက်ပြီးတော့ဝေငှခြင်းဖြစ်ပါတယ်လို့ကျွန်မကကျွန်မရဲ့အဖွားနဲ့နေရပါတယ်လို့ကျွန်မရဲ့မိခင်ကြီးကပေါ့နော်ဒီမောင်လေးကျွန်တော်တို့မောင်ရမနှစ်ယောက်ရှိပါတယ်လို့အဲ့တော့အဖွားနဲ့နေခဲ့ရင်းနဲ့ကျွန်မရဲ့အသက်တာမှာ16နှစ်10တဲအောင်ဈေးမထွက်ခင်မှာကျွန်တော်မက်သဒစ်ဓမ္မတက္ကသိုလ်2000ခုမြစ်မှာရောက်ရှိခဲ့ပါဆိုတော့တချို့ကတော့ပြောမှာပေါ့နော်အသက်16နှစ်လေးနဲ့ဟိုဘလို့ဖြစ်လို့ကျန်းစာကြောင်းရတာပုံမှန်အားဖြင့်เจ้าရဲ့ဒီ register မှာတော့16နှစ်ပြည့်မှเจ้าတက်ရတာပေါ့เนาะဒါပေမဲ့အဲ့ဒီကာလမှာကျတော့ Methodist ရဲ့အပြောင်းလဲအချိန်ကာလလေးတစ်ခုဖြစ်တဲ့အတွက်ကြောင့်ပေါ့เนาะကျွန်မကစံစာเจ้าကိုအသက်ငယ်ငယ်နဲ့ရောက်ရှိသွားတာဖြစ်ပါတယ်လို့အသက်20မှာကျွန်မမျိုးမ Methodist သင်တော်ကိုစတင်ပြီးတော့2005ခုနှစ်မှာစပြီးတော့ကြီးရှုရပါတယ်ကျွန်မတော်ဖက်အနေနဲ့ကျွန်မရဲ့ senior သင်ယူဆရာတွေရဲ့အောက်မှာပညာကိုသင်ယူရင်းနဲ့အမှုတော်မြတ်မှာတာဝန်ကိုထမ်းဆောင်ခဲ့ပါတယ်လို့6နှစ်တာကာလပတ်လုံးထမ်းဆောင်ပြီးတဲ့နောက်မှာမထင်မပဲနေပေါ့နော်ကျွန်မကအထူးသဖြင့်ဒီဓမ္မပညာ Christian Education နဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်အလုံးလုံးဆောင်နေတဲ့အခါမှာဖခင်ရဲ့ကျေးဇူးတော်ကြောင့်ဒီဖိလစ်ပင်းမှာရှိတဲ့ Methodist ကျောင်းတစ်ခုဖြစ်တဲ့အမျိုးသမီးကျောင်းပေါ့နော် Harris Memorial College မှာ9နှစ်ပညာတော်သင်ခွင့်ရရှိပြီး2018ခုနှစ်မှာပြန်ရောက်လာပြီးတဲ့အခါမှာယခင်ကျွန်မတာဝန်ကျနေတဲ့အသင်းတော်မှာပဲကျွန်မပြန်လည်ပြီးတော့အမှုတော်မြတ်ကိုထမ်းဆောင်နေတာဖြစ်ပါတယ်လို့အဲ့ဒီလိုထမ်းဆောင်နေတဲ့ကာလမှာကျွန်မကဒီအသင်းတော်မှာပေါ့နော်အသင်းတော်ကိုစတင်ပြီးတော့အလုပ်လုပ်တဲ့အခါမှာစနစ် HD အတွေ့အကြုံရပေါ့နော်အသင်းတော်ရဲ့အတွေ့အကြုံရအကြောင်းအရာလေးကိုမဝင်ငှခင်တက်တဲ့မခံခင်မှာလို့ကျမ်းစာကျောင်းမှာဖြစ်ဖြစ်ခဲ့တဲ့ဖခင်ရဲ့တက်တဲ့တည်ခဲ့တဲ့အရာတရားဟောရာကျမ်းတရားဟောရာကျမ်းခန်းကြီး10အငယ်15လေးနဲ့ဖော်ပြပေးခြင်းပါတယ်။ဘာဖြစ်လို့အဲ့ဒီအကြောင်းအရာလေးကိုကျမကအရန်ပြောပြခြင်းတာလဲဆိုလို့ရှိရင်ပြောတော့ကျမစိတ်ထဲမှာအရန်ကိုခံစားရတဲ့ဒီကောင်းကြီးမင်္ဂလာကိုမပြောရရင်မနေနိုင်လို့ဖြစ်ပါတယ်လို့ကျမဒီကနေ့ဒီနေရာမှာဒီလိုရည်တည်နေရတဲ့ကောင်းကြီးကဘသူကြောက်လဲဆိုတာလေးကိုအရင်ဆုံးပြောပြခြင်းဖြစ်ပါတယ်လို့အဲ့ဒါကတော့ကျမ်းစာကျောင်းမှာမေးလေးမေးခွန်းရှိတယ်မေးခွန်းလေးတစ်ခုမှအဲ့ဒီမေးခွန်းကတော့ဘာလဲဆိုရင်ဘာကြောက်ကျမ်းစာကျောင်းတက်ချင်ကျွန်တော်တို့အလုပ်တစ်ခုသွားလုပ်မယ်ဆိုလို့ရှိရင်လဲအင်တာဗျူးတဲ့အခါမှာဘာကြောက်မင်းဒီလုပ်ကိုလာလျှောက်တယ်လဲဟဲ့လားမင်းအလုပ်ရဲ့အတွေ့အကြုံဘယ်လောက်ရှိပြီလဲအဲမေးလေးမေးထားရှိတယ်အဲ့ဒီလိုပဲเนาะကျွန်တော်တို့ကျမ်းစာကျောင်းမှာမေးတဲ့မေးခွန်းလေးကဘာကြောင့်ကျမ်းစာကျောင်းတက်ချင်ရတာအဲ့ချိန်မှာကျမရဲငယ်တဲ့အခါကျတော့ကျမကဖယားနဲ့ပဲဖယားကိုပဲမေးရတယ်ကိုတော့ဘာကြောင့်ကျမဒီနေရာမှာရှိနေတာလဲဘာဖြစ်လို့လဲဆိုတော့ကျမမသိဘူးเนาะအရင်ငယ်ရွယ်တဲ့ကာလလည်းဖြစ်တယ်เนาะဟိုဘယ်လိုပြောမလဲစိတ်ခုမှုတွေလည်းများနေတဲ့ကာလကဖြစ်တဲ့အခါမှာအရွယ်ဖြစ်နေတဲ့အချိန်မှာဒီမေးခွန်းကိုဖယားခင်ကဘယ်လိုဖြစ်ပေးခဲ့လဲဆိုရင်တဲ့ထာဝရဖယားတည်းရဲ့တင်ဤဘိုးဘီးတို့ကိုချစ်ခင်မျက်နှိုးရေးတဲ့ယနေ့ရှိတဲ့ကဲ့သို့သူ့အမျိုးနယ်ဒီဟုသောတင့်ကိုအချားသောလူမျိုးတကာတို့အတွက်ရွေးကောက်တော်မူ၏ဒီနေ့ဒီမှာရှိတဲ့နှုတ်ကွက်တော်နားထောင်တဲ့သူတွေအားပေးခြင်း
တဲ့ခါဒီမှာတင်ဆက်ကလိုက်ရတဲ့အရာတွေအစီခံလိုက်ရတဲ့အရာတွေတင်ဘိုးဘေးတွေလုတ်ခဲ့တဲ့ဖယားတခင်ကအရာခတ်သိန်းကိုမှတ်သားထားပြီးတော့အောင်းမိတဲ့ဖယားဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီကျမ်းစာတအုပ်လုံးမှာလည်းဖယားကသမိုင်းအဖြစ်တက်တည်ထူထားတာကိုတွေ့ရပါတယ်။ဒါနဲ့ဒီနေ့ကျွန်မကိုဖယားခင်ကဘယ်လိုစကားပြောလဲဆိုမင်းကငါဒီနေ့ရွေးကောက်ရခြင်းကဒီနေ့အမှုတော်မြတ်မှာမင်းပါဝင်နေရခြင်းကမင်းဒီနေရာမှာလာပြီးအစီခံနေရအဓိကအကြောင်းရင်းကတဲ့တင့်ရဲ့ဘိုးဘေးတွေကိုချစ်ခင်မြတ်လို့ဖယားရန်ကောင်းမြတ်ပါတယ်ကျမဒီကနေ့ကောင်းကြီးခံစားရခြင်းကကျမရဲ့ဘူပီးတွေကဖယားကိုချစ်ခဲ့လို့ဖယားနဲ့တူသွားလာခဲ့လို့ဖယားနဲ့ဆက်ကပ်ခဲ့တဲ့အရာကကျမဒီကနေ့ခံစားရတယ်ဆိုတော့တက်တည်ထူပါတယ်ဒါကြောင့်မလို့ဒီနေ့ဇကားကိုတီစီတဲ့သူတွေခေါင်းစဉ်ရနံပါတ်1ချက်ကျမတို့ရဲ့ဘူပီးတွေလှုပ်ဆောင်သမျှအတိုင်းကျမတို့ရဲ့အသက်တာမှာကောင်းကြီးပြန်ခံစားရတယ်ဆိုတာကိုဒီနေ့ပြန်လည်ပြီးတော့ခွန်အားပေးခြင်းဖြစ်ပါတယ်နောက်ဒုတိယတစ်ချက်အနေနဲ့ကျမကဘာကိုအားပေးခြင်းလဲဆိုဟောရှိခန်းကြီးလေးမှာပါတဲ့အရာလေးနဲ့ဒုတိယတစ်ချက်ကိုအားပေးခြင်းပါတယ်လို့ဟောရှိခန်းကြီးလေးမှာเนาะအငယ်ကျမတို့6ရဲ့ခခွေးမှာเนาะအငယ်6ခခွေးမှာကျွန်တော်ဘာပြောလဲဆိုတင်ဤဖယားသခင်เนาะတရားကိုတင်မိလျော့တော့ကြောင့်တင်ဤသားသမီးတို့ကိုငါမိလျော့မည်အရန်ကြောက်စရာကောင်းတယ်ကျမတို့ဖယားအတွက်မဆက်ခတ်ခြင်းတဲ့အရာတွေဖယားအတွက်မလုံဆောင်ခြင်းတဲ့အရာတွေဖယားကိုမေ့တဲ့အရာကဒီကနေ့ဘာဖြစ်လဲသင်ရဲ့သားသမီးကိုလည်းဖယားခင်မလုပ်မလဲမေ့မယ်ကျမတို့ကိုဗစ်ကာလမှာအားလုံးကကိုဗစ်ဝေဒနာခံစားအဲ့ဒီနောက်ဆက်တွဲကဘာလဲဆိုတာမေ့တတ်တာအရင်မေ့တကယ်ကိုကျမတို့ခဏတားလေးမေ့လျော့တဲ့အရာကအများကြီးပြောင်းလဲမှုတွေဖြစ်သွားတယ်။အများကြီးအခြေအနေတစ်ခုတွေပါဖြစ်လဲလွဲချုံမှုတွေရှိတယ်။ဒီနေ့တမန်ကျမ်းစာထဲမှာလည်းဖယားသခင်ကဣသေလလူမျိုးတွေကိုမမေ့လျော့စေဖို့တစ်ချိန်လုံးဖယားခင်ကမလုပ်လဲအမြဲတမ်းတတိပေးတယ်ဆိုတော့တွေ့တယ်။ရဲဝတ်ဒီကနေ့ The Life မှာကျမတို့ဘာလို့မီဒီယာအားဖြင့်နှုတ်ဖွဲ့တော်ဝင်ငှားရတာလဲ။ဘာဖြစ်လူတွေကိုခွန်အားပေးနေရတာလဲ။ဘာဖြစ်လို့တိုက်တွန်းလို့ဆိုတာအဓိကကျမတို့ရဲ့အသက်တောင်မိတက်လို့မိလျော့တက်ကျမတို့ဒါကြောင့်မို့ကျမတို့ကနီးပညာတွေသုံးရတယ်ကျမတို့မလုတ်တက်လုတ်တက်စူးစမ်းသင်ယူရတယ်နော်ခေတ်ကာလအနေနဲ့ဒါဖြစ်သွားပြီဒါလုတ်သင်ယူရတယ်ဘာဖြစ်လို့လဲကျမတို့ရဲ့အသက်တောင်မှဖယားကိုမေ့လျော့တက်တဲ့အတွက်ကြောင့်ဒီနေ့ဒီအရာတွေအပြင်ကျမတို့ကပြန်လည်ပြီးတော့ဖယားရဲ့မြစ်တာကိုပေါ်ပြခြင်းတဲ့အတွက်ကြောင့်ကျမတို့ကမီဒီယာတွေသုံးပြီးတော့ဒီနေ့ဒီနေရာမှာနှုတ်ခွက်တော်ကိုခံရခြင်းဖြစ်ပါတယ်လို့ဒီအရာလေးနဲ့တက်တည်ခံခြင်းပါတယ်ကျမ2000ကိုဗစ်ကာလ2020ကိုဗစ်ဖြစ်တဲ့အချိန်မှာကျမကဒီမရဲ့အသင်းတော်ကိုတည်ထောင်ရပါတယ်အသင်းတော်ကိုစောင့်လို့ရပါတယ်အဲ့ဒီအချိန်မှာကျမကဗိမာန်တော်စားဆောင်မယ်လို့ပြောလိုက်တဲ့အချိန်မှာကိုဗစ်စဖြစ်တဲ့အခါမှာလူတွေကဘလို့လူတမ်းမလဲအရက်ခတ်သွားပြီဗိမာန်တော်စားဆောင်နေတဲ့အချိန်မှာကိုဗစ်ဖြစ်တဲ့အချိန်တော့လူတွေကစွန့်စားပြီးတော့ထည့်ရမှာစွန့်စားပြီးတော့ပောင်ဝင်ရတဲ့အခါမှာအရင်ခတ်တဲ့စိန်ခေါ်မှုဖြစ်တယ်။ဘာဖြစ်လို့ဆိုအလုတ်ကင်နေမရှိတော့ဘူးလူတိုင်းကအိမ်မှာနေရတဲ့ stay home ကာလဖြစ်တယ်။ဒါပေမဲ့ကြည့်စရာကောင်းတဲ့အရာကဘာလဲဆိုဒီနေ့ဖယားရဲ့ကောင်းကြီးကိုမမေ့လျော့ပဲနဲ့ခက်ခဲနေတဲ့ကာလမှာတွေပဲဒီနေ့ဖယားခင်ဗိမာန်တော်ကပြီးသွားတယ်ဆိုတော့တွေ့ရတယ်။အဲ့ဗိမာန်တော်တွေပြီးသွားတဲ့လမှာကျွန်တော်တို့ဒီနေ့အခုလိုမျိုးမြန်မာနိုင်ငံအခြေအနေဖြစ်လာတယ်တွေ့ရတဲ့အခါဖယားတကယ်ရမ်းကောင်းမြတ်တယ်။ဘာဖြစ်လို့လဲဆိုကျွန်မတို့ရဲ့ဘိုးဘေးတွေကယခင်ကဆက်ကက်ခဲ့တဲ့ကောင်းကြီးမင်္ဂလာကိုဒီကနေ့မြင်ရတယ်ဆိုတော့ဖယားကကျမရဲ့အသက်တာမှာတက်တည်ထူတယ်ဆိုတော့ဒီနေရာမှာတက်တည်ခံခြင်းနဲ့ဖယားရဲ့ကောင်းမြတ်ခြင်းကိုပေါ်ပြခြင်းဖြစ်ပါတယ်။ဒါကြောင့်မလို့ဒီအချက်နှစ်ချက်ကိုတတိယပေးပါ။တင်းကဖယားကိုချစ်မယ်ဖယားကိုစက္ကမယ်ဆိုရင်တဲ့ရဲ့မျိုးဆက်ကိုဖယားကမလုပ်လဲလူမျိုးတကာတို့တဲ့သုံးမယ်။ဒါနဲ့တင်းကတရားကိုမေ့မယ်ဖယားတခင်ကိုမေ့မယ်ဆိုရင်လည်းတင်းရဲ့သားသမီးကိုဖယားကမလုပ်မလဲမေ့မယ်ဒီနေရာကကျမတို့ကိုတရားဟောခြင်း28မှာဖော်ပြသလိုပဲရွေးချယ်ခွင့်ပေးထားပါတယ်။ဒါကြောင့်မို့ကျမတို့ဒီနေ့ကျမတို့အသက်တာစိန်ခေါ်မှုတွေထဲမှာကျမတို့ကတရားတော်ကိုမမေ့မလျော့ပဲနေညမပြတ်ဆင်ကျင်သောအဖြစ်ပြုလျာတို့၌အောင်မြင်တဲ့ကျယ်ဝတဲ့ကောင်းချီးမင်္ဂလာကိုဒီနေ့ခံစားရဖို့ရန်အတွက်ဒီနေ့ဒီနှုတ်ခွတ်တော်အဖြစ်ခွာပေးပါတယ်။ခဏလောက်ဆုတောင်းကြရအောင်။ကိုယ်တော်ရဲ့ကောင်းမြတ်ခြင်းဂတိတည်စေခဲ့တဲ့ဖယားကိုအသက်တာထဲမှာရထားလို့ယေရှုတင်ပါ။ကျမတို့ရဲ့ဘိုးဘေးတွေကဖယားကိုချစ်ခင်မျက်နှာခဲ့လို့ဒ
ဒီနေ့အသက်ရှင်တဲ့ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုဒီနေ့ခရိယန်သာသနာခရစ်တော်ရဲ့သာသနာဒီနေ့ချိန်ထိကျေပြန့်ခဲ့ရခြင်းသည်ဘိုးဘေးတွေရဲ့ဆက်ကက်ခြင်းအနစ်နာခံခြင်းမျက်ရည်ကျခဲ့ခြင်းကောင်းချီးမင်္ဂလာကြောင့်ပဲဖြစ်ပါတယ်ဒီအရာကိုကျမတို့ဒီလဲကျမတို့ခေတ်ကာလမှာမမေ့ပဲကိုရောဤတရားတော်ကိုနှလုံးအင်းထဲမှာရေးဆွဲလက်ဒီနေ့ကိုရောရဲ့တရားတော်အတိုင်းကျမတို့ဒီလှုပ်ဆောင်တဲ့အခါမှာကျွန်တော်တို့ရဲ့မျိုးဆက်ကိုလည်းဖယားခင်သည်လူမျိုးတကာတို့အတွက်ရွေးကောက်ရဲ့အသုံးပြုပါမည်အကြောင်းဒီနေ့ကျမရဲ့အသက်တာထဲမှာကိုရောတက်တည်ထူခဲ့သူဒီမှာရှိတဲ့သူတယောက်စီတိုင်းပေါ်မှာကိုရောရဲ့တက်တည်ကိုမြင်ခွင့်နဲ့အတူဖယားခင်ရဲ့ပြုတော်ကြီးတော်အမှုတွေကိုလည်းမြင်ရပါမည်အကြောင်းတပါးဒီတော်သားတော်သခင်ယေရှုခရစ်တော်၏နာမကိုအမိပြုလက်ဆွတ်တောင်းကောင်းချီးပေးပါ၏ဗျာအာမင်